တချို့စပိန်ညက်စီယာတွေရက်ွက်ထဲမှာညက်တယ်တစ်ထောင်သုံးထောင်ရတယ်အဲ့ဒီစပိန်ညက်စီယာတွေကတိတ်ပြီးတော့ညံ့လို့မဟုတ်ဘူးတချို့စပိန်ညက်စီယာတွေ9000 1000 1000 ဝယ် 2000 3000 ရတယ်အဲ့ဒီစပိန်ညက်စီယာတွေတိတ်တော်လို့မဟုတ်ဘူးတချို့စပိန်တချို့မော်ဟင်းကားဆိုင်တွေဆိုရင်ရက်ွက်ထဲမှာ1000 2000 3000ပဲရတချို့မော်ဟင်းကားတွေတချို့ဆိုင်တွေမှာမော်ဟင်းကားရောင်းလို့ရှိရင် 1000 ဝယ် 2000 ရတယ်အဲ့ဒီတောင်းဝဲနှစ်ပေါင်းရောင်းတဲ့မော်ဟင်းကားဆိုင်ကတိတ်ကောင်းလို့မဟုတ်ဘူး။ရွက်ွက်ထဲမှာရောင်းနေတဲ့မော်ဟင်းကားဆိုင်ကတိတ်ညံ့လို့တောင်းတော့ရတာမဟုတ်ဘူး။အဲ့ဒါဘာကြောင့်လဲဆိုတော့အဲ့ဒီမော်ဟင်းကားရောင်းတဲ့ဆိုင်ခုနကတောင်းဝဲနှစ်ပေါင်းရတဲ့ဆိုင်အဲ့ဒီဆိုင်တွေနဲ့1000 2000ပဲရတဲ့မော်ဟင်းကားဆိုင်နဲ့ထောင်မှ2000ပဲရတဲ့စပိန်ညက်ဆိုင်ကွာတယ်လို့ပြောပဲ။အဲ့တော့စပိန်ညက်ဆရာတွေတော်တော်များများကတချို့ဆိုအရင်တော့အခုတွေ့တော့ခုနကပဲတိတ်မတွေ့တော့ဘူးဆိုရှယ်မှာတချို့စပိန်ညက်ဆရာတွေညက်တယ်တပေါင်းဝဲနှစ်ပေါင်းယူတယ်စက်တွေနှလုံးသုံးလုံးနဲ့ညက်တယ်ဒါကောင်နိုင်ွက်45မိနစ်ကြာတယ်အဲ့တော့ရက်ွက်ထဲမှာတချို့စပိန်ညက်ဆရာတွေကသူတို့လည်းတော်ပါတယ်အဲ့တော့သူတို့စက်ကလုံးနဲ့အဲ့လိုစပိန်ညက်အဲ့လိုပုံစံမျိုးစက်ကလုံးနဲ့ညအောင်ညက်နိုင်တယ်ဆိုတဲ့အကြောင်းနောက်ပြီးတော့အဲ့ဒီကောင်ကိုအဲ့လောက်မကြာဘဲနဲ့ညက်နိုင်တယ်ဆိုတဲ့အကြောင်းတွေကို public မှာရေးတာတွေကိုတွေ့ရတယ်ခုနကပဲတွေ့ရတာအဲ့ဒါကသူတို့နားမလဲတာကတတောင်းဝဲနှစ်ပေါင်းရတဲ့ဆိုင်မှာရှိတဲ့စပိန်ညက်ဆရာကစက်တွေနှလုံးသုံးလုံးသုံးပြီးတော့အဲ့လိုအချိန်ယူပြီးတော့အဲ့လိုမျိုး service ပေးပြီးညက်တာကသူတို့ကတိတ်တော်လို့တတောင်းဝဲနှစ်ပေါင်းဝယ်ရတာမဟုတ်သူတို့ရပေးတဲ့ value ကြောင့်ရပါတယ်မှာပါမန်စပိန်ညက်ဆရာလေးက2000 3000 လောက်ရတဲ့ကြောင့်ကလက်ရညံ့လို့မဟုတ်သူပေးတဲ့ service သူပေးတဲ့ value ကြောင့်တတောင်းဝဲနှစ်ပေါင်းဆိုင်ထဲမှာ customer တယောက်ကဝင်သွားတဲ့ချိန်မှာရတဲ့ service ရတဲ့ value ရတဲ့ဤပညာသုံးတဲ့ accessory တွေအဲ့တော့2000 3000ဆိုင်မှာဝင်သွားတဲ့ချိန်မှာ customer ဝင်ရတဲ့ခံစားချက် feeling ရတဲ့ service ပေးတဲ့ value သုံးတဲ့ accessory တွေအကုန်လုံးကကွာဥပမာတစ်ခုအခု just မှာသုံးတဲ့ just မှာစပိန်ညက်တယ်ဆိုလို့ရှိရင်အခုက9000လောက်ပဲတောင်းတယ်ဒါပေမဲ့ just ဆိုင်ွဲတစ်ဆိုင် barber shop တစ်ဆိုင်ပြောလို့ရှိရင်3500လောက်ပဲကုန်တယ်အဲ့တော့ MC ဆိုင်ကဘုရောသွားပြီဆိုလို့ရှိရင် MC ဆိုတဲ့ဆိုင်ရှိတယ်ဘာပဲရှော့အဲ့ပါဆိုရင်အကိုရောရောသားလေးရှော့ညက်ကို2000တော့တောင်းတယ်ဒါပေမဲ့အဲ့ဒီဆိုင်တဲကိုသွားပြီဆိုလို့ရှိရင်အဲ့ဒီဆိုင်ပြင်ဆင်ရတဲ့ဈေးကနဲရိုရှိရတောင်းပေါ့ရင်းရတဲ့ investment ကတအားကွာဘာလို့ဆို just မှာညက်တဲ့စက်ကလုံးကတသိန်းလောက်ပဲတန်တယ်ဆိုလို့ရှိရင် MC မှာညက်တဲ့စက်ကလုံးက4-5သိန်းတန်တယ် just မှာသုံးတဲ့ဂျယ်တဘူးက1000ကျော် 1000 လောက်ပဲတန်တယ်ဆိုရင် MC မှာသုံးတဲ့ဂျယ်တဘူးက9000 6000တန်တယ် just မှာသုံးတဲ့ shampoo တဘူးက1000ကျော်လောက်တန်တယ်ဆိုရင် MC မှာသုံးတဲ့ shampoo တဘူးက9000 10000တန်တယ်အဲ့ဒါဈေးတွေဝင်တဲ့အချိန်မှာ customer တွေပေးရတဲ့ဈေးတော့မတူတဲ့အကြောင်းရင်းကအဲ့ဒါကြောင့်အဲ့တော့မင်းတို့လည်းနောက်တစ်ချိန်မှာစပိန်ညက်ဆရာဖြစ်လာတဲ့လူတွေအဲ့တော့ဈေးတောင်းလို့မရဘူးဈေးကောင်းလို့မရဘူးဆိုတာအဲ့ဒါလည်းကြောင့်အဲ့တော့ sign တဲ့ customer ကိုကန်တဲ့အချိန်မှာပါဇက်အနက်အနံပဲအစားတောက်ပြီးတကြီးဒီလိုဟာမျိုးကျွန်းသွင်းဒီလိုဟာမျိုးကျွန်းသွင်းပြူလိုဟာမျိုးမနေ့ကနေ့လေကလုံးဝမစားပါနဲ့ဆိုင်ပိတ်ပြီဆိုမှအဲ့လိုမျိုးစားအောင်ဇွေညက်ဆရာတယောက်ဖြစ်လာပြီဆိုစလိတ်ကွန်စားရတဲ့တောက်တတ်တယ်ဆိုလို့ရှိရင် customer ship မှာအများရန် master ထားပါ customer ကိုင်းပြီဆိုလို့ရှိရင်စလိတ်တောက်တတ်တယ်လို့ဆိုရင်လက်ကိုစလိတ်တောက်ပြီးရတယ်အဲ့နဲ့ကိုပြောင်းဆေးပါဇွေညက်ဆရာတယောက်ဖြစ်လာပြီဆိုလို့ရှိရင်မနေ့ကရောနေ့လေကရောညနေကရောဖြစ်နိုင်လို့ရှိရင်သမင်းကိုဇွန်းနဲ့စားပါလက်နဲ့မစားပါနဲ့လက်နဲ့စားရဆိုရင်လက်ဆုပ်ပြီးတော့စားပါအဲ့ဓာရီအကုန်လုံးက value အဲ့ဓာရီအကုန်လုံးက customer ကိုပေးမဲ့ value တွေအဲ့ဓာရီအကြောင်းတချို့ site တွေမှာဈေးနှုန်းမရပဲねတချို့ site တွေမှာဈေးနှုန်းရတာဘာကြောင့်လဲဆိုတော့စပိန်ညက်ဆရာရဲ့လက်ရာကြောင့် 100% မဟုတ်ဘူး2000 3000ရတဲ့စပိန်ညက်ဆရာကတိတ်တော်တယ်လို့မဟုတ်ဘူး2000 3000ပဲရတဲ့စပိန်ညက်ဆရာကတိတ်ညံ့လို့မဟုတ်ဘူးခေါင်းကပြောတယ်ပေးတဲ့ value တွေကွာ2000 3000ပဲယူတဲ့စပိန်ညက်ဆရာတယောက်ရဲ့ site တွေကိုဝင်နေတဲ့ပုံစံအလုပ်လုပ်နေတဲ့ပုံစံ site ရဲ့ပုံစံနှစ်ပေါင်း3000ယူလာတဲ့ဆိုင်မှာရှိတဲ့စပိန်ညက်ဆရာရဲ့ပုံစံအလုပ်လုပ်တဲ့ပုံစံပြီးရင်သူတို့ဟိုဆာထားတဲ့ပုံစံသူတို့နေရတဲ့ပုံစံအတုံးกว่าတယ်အဲ့ဒီ value တော့ဈေးနှုန်းကြီးกว่าအရေးချင်းမဟုတ်ဘူးနောက်ပဲ value တော့2000 3000နဲ့လက်ရကိုလမ်းထွက်နေအောင်ညက်နေတဲ့ဆရာတွေအများကြီးရှိတယ်တစ်ပေါင်းဝယ်နှစ်ပေါင်းယူပြီးတော့ပါမှန်လက်ရတော့စပိန်ညက်ဆရာတွေလည်းရှိတယ် customer ကအဲ့ဒီလက်ရလည်းကြည်လာမှန်တယ်လို့အဲ့ဒီလက်ရရဲ့နောက်မှာရှိတဲ့ value ကိုကြည်တယ်ဥပမာတစ်ခုအခုတို့ပါမရက်ွက်ဆိုင်တဲ့ဆိုင်ကလက်ရကိုဘလောက်လမ်းပြန်နေအောင်ပဲညက်ထွက်ထွက်ရက်ွက်ထဲမှာ2000 3000ပဲယူတဲ့ဆိုင်ကလက်ရကဘလောက်လမ်းပြန်နေအောင်ပဲညက်ညက်ပါတယ်ဘောဟိုင်းဆိုင်ဘလောက်က
တခြားဆိုင်တွေမှာနာမည်ရှိတဲ့ brand ရှိတဲ့ဆိုင်မှာဒစ်တင်နဲ့ညံ့ပြီးလိုက်တယ်ပိုင်တော်အဲ့မှာတော့ညံ့မှာဘာဖြစ်လို့လဲသူ့ရဲ့ brand image ကြောင့်လေရက်ခွက်ထဲမှာလည်းပုံထွက်နေအောင်ညံ့နေတယ်ပိုင်တော်လာမညံ့ဘူးဆိုင်းဆိုင်လာမညံ့ဘူးဘာဖြစ်လို့လဲသူ့ရဲ့ personal brand ကြောင့်အဲ့တော့သူတို့ရဲ့ personal brand ကြောင့်အဲ့လို level တစ်ခုမှာရှိနေတဲ့သူတွေအကုန်လုံးကလက်ရကြည့်တာမှန်တယ်လို့အဲ့ဒီသူတို့ dual မဲ့ environment ကိုလည်းသူတို့ကြည့်တယ်အဲ့ဒါကြောင့်ဈေးနှုန်းတစ်ခုဖြစ်လာတယ်အဲ့တော့လက်ရကြီးကောင်းအောင်စူးစမ်းနေလို့လည်းမရဘူးအဲ့တော့နောက်ပယ်မှာရှိတဲ့ customer ကို payment value ကိုစဉ်းစားအောင်အဲ့ဒါဆိုရင်ပြီးတော့ဈေးကောင်းကောင်းရလိမ့်မယ် Okay